မင်္ဂလာပါရှင်မဇိမာ TV ရဲ့မေလ30ရက်မနက်ခင်း7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားတော့မယ်ကျမတော့ဖူးဤနယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့မန္တလေးမြို့မှာကြက်သိန်း1000ဝန်းကျင်တက်မှုရှိကြောက်စိမ့်အချောထယ်တွေလူရဲခံခဲ့ရတဲ့သတင်းပသိမ်မှာစစ်ကောင်စီတပ်နဲ့ရဲတွေလုံခြုံရေးယူပြီးစစ်တပ်ထောက်ခံပွဲပြုလုပ်ခဲ့တဲ့သတင်းကမ္ဘလူမြို့နယ်မြောက်ချမ်းမှာPDF တွေနဲ့တိုက်ပွဲဖြစ်တဲ့စစ်ကောင်စီတပ်တဟန်ရသူများပြခဲ့တဲ့ဆိုတဲ့သတင်းတွေအပါအဝင်မြောက်တော်လန်ရဲဘော်တို့ရဲ့နောက်ွယ်ကအကြောင်းအရာတွေအကြောင်းတွေးဆမိမြန်ချက်ကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။မန္တလေးမြို့မှာကြက်သိန်း1000ဝန်းကျင်တက်မှုရှိကြောက်စိမ့်အချောထယ်တွေလူရက်ခံလိုက်ရပါတယ်။မန္တလေးမြို့မှာ uniform ဝတ်တွေပါဝင်တဲ့ရင်းစစ်ဆေးရေးအဖွဲ့ကအစည်းကားတစည်းထံကနေကြက်သိန်း1000ဝန်းကျင်တက်မှုရှိတဲ့ကြောက်စိမ့်အချောထယ်တွေလူရက်သွားတဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့တယ်လို့သတင်းရရှိပါတယ်။အဲ့ဒီဖြစ်စဉ်ဟာမေလ28ရက်ကဖြစ်ပွားခဲ့တာဖြစ်ပြီးလူရခဏရသူကအခင်းဖြစ်နေမြေအပိုင်းရဲစခန်းမှာတွားရောက်မှုဖွင့်ခဲ့တယ်လို့သိရပါတယ်။စစ်စေးအဖွဲ့နဲ့တိုးလို့ကရက်ပြီးတော့ကားပေါ်ကိုမှွေတယ်။နောက်တော့ကားပေါ်မှာပါလာတဲ့ကြောက်စင်းတယ်တွေတွေ့သွားတယ်။အဲ့ဒီမှာပြဿနာရှာပြီးလူရတော်တာပါပဲ။တင်းတထောင်မှုလောက်ရှိတဲ့ပစ္စည်းတွေလို့သိရပါတယ်။ရွှေတယ်တွေလည်းပါသွားတယ်လို့လူရခဏရသူရဲ့ဆွေမျိုးအတိုင်းအဝိုင်းနဲ့နှီးဆက်သူတို့ကပြောပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအခင်းဖြစ်နေမြေရဲစခန်းနဲ့နှီးဆက်သူထံဆက်သွယ်မေးမြန်းကြည့်ရမှာအမှုဖွင့်ထားခြင်းဟာမှန်ကန်တယ်လို့သူကပြောပါတယ်။မေလ28ရက်မိုးလက်တနာရီလောက်ကချမ်းမြသာစီမြို့နယ်မြို့သိမ်5ရပ်ကွက်နေအမျိုးသားတဦးဟာအသက်10နှစ်အရွယ်သားဖြစ်သူနဲ့အတူကိုပိုင်ကားနဲ့နေအိမ်ကိုပြန်လာခြင်း100နှစ်အေလန်းနဲ့82လမ်းတောင်အရောက်မှာယူနီဖောင်းဝတ်ဆင်ထားသူ2ဦးပါဝင်တဲ့လူတစုကကားတားလို့ရပ်ပေးလိုက်ရကြောင်းအဲ့ဒီအဖွဲ့ဟာကားပေါ်မှာမှွေနောက်ရှာဖွေပြီးတဲ့နောက်ကျသိန်းတသောင်းဝန်းကျင်တက်မှုရှိတဲ့ကြောက်စိမ့်အချောထယ်တွေကိုတွေ့ရှိတော်ရကနေလူရက်သွားတာဖြစ်ကြောင်းအဲ့အဖွဲ့မှာလူလေးဝန်းကျင်ပါဝင်ပြီးနှစ်ဦးကတော့ယူနီဖောင်းဝတ်ထားပြီးကျန်နှစ်ဦးဟာရဲဝတ်တွေနဲ့လက်နက်တွေကိုင်ဆောင်ထားတယ်လို့ဆိုပါတယ်လူရက်ခံလိုက်ရတဲ့ကြောက်စိမ့်အချောထယ်တွေဟာကျသိန်း4000ဝန်းကျင်တက်မှုရှိတဲ့ကြောက်စိမ့်ဆွဲသီးတွေကျသိန်း5000ဝန်းကျင်တက်မှုရှိတဲ့ကြောက်စိမ့်လက်စွတ်တွေနဲ့ကျသိန်း1000ဝန်းကျင်တက်မှုရှိတဲ့ကြောက်စိမ့်နားပန်းစုံနှစ်ခုလို့ဖြစ်တယ်လို့သိရပါတယ်ကမ်ဘလူမြို့နယ်မြောက်ချမ်းမှာPDF တွင်နေတိုက်ပွဲဖြစ်တဲ့စစ်ကောင်စီတရင်ရသူများပြခဲ့တဲ့အကြောင်းမြေလက်တန်တင်းမီဒီယာကဖော်ပြထားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းကမ်ဘလူမြို့နယ်မြောက်ချမ်းပင့်တာရွာအနီးမှာမေလ29ရက်နေ့လယ်3နာရီလောက်ကဒေသခံ PDF ပူအောင်တပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားတဲ့စစ်ကောင်စီတပ်တွေအများအပြားဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ပင့်တာရွာကထွက်လာတဲ့စစ်ကောင်စီနဲ့ပြူတွေလိုက်ပါလာတဲ့ကားသုံးစီးကို PDF တပ်တွေကပစ်ခတ်တိုက်ခိုက်လို့တဲ့ရသူအချို့ကိုကျွန်းလာစေရုံကိုတည်သွားတယ်လို့လည်းဆိုပါတယ်လက်လက်မျိုးစုံနဲ့အပြန်အလှန်ပြစ်ခတ်ကြတာနိုင်ဝက်လောက်ကြပါတယ်စစ်ကောင်စီနဲ့ပြည်တွေအထိခိုက်တော်များတယ်အတိအကျတော့မသိရပါဘူးဒဏ်ရာရတဲ့ PDF ရဲဘော်နှစ်ယောက်ကတတ်တာပါတယ်လို့ဒေသခံတဦးကပြောပါတယ်မေလ28ရက်မနက်စောပိုင်းကလည်းကျွန်းလာမြို့နယ်တဖန်းစိတ်ဆယ်အရှိချမ်းမှာပြူစောတိတွေအထိုင်ချထားတဲ့လေလရွာစာတင်ကျောင်းကိုလည်းပြည်သူ့ကောက်ွယ်ပူအောင်အဖွဲ့ကဒရုန်းနဲ့တောရောက်တိုက်ခိုက်ခဲ့ရမှာထွက်ပြေးသွားကြတယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲတွေမှာကျွန်းလာပြည်သူ့ကာကွယ်တပ်ကမ်ဘလူခရိုင်ပြည်သူ့ကာကွယ်တပ်တရင်နှစ်နဲ့ဒေသခံပြည်သူ့ကာကွယ်ပူအောင်တပ်ဖွဲ့တွေပူအောင်တိုက်ခိုက်ခဲ့ရမှာရဲဘော်နှစ်ဦးမစိုးရိမ်ရတရားရရှိသွားတယ်လို့လည်းသိရပါတယ် AR Time ပသိမ်မှာစစ်ကောင်စီတပ်နဲ့ရဲတွေလုံခြုံရေးယူပြီးစစ်တပ်ထောက်ခံပွဲပြုလုပ်ခဲ့ပါတယ်ပသိမ်မြို့ကံတုံးစင်ကွင်းမှာမေလ29ရက်မနက်ပိုင်းကစစ်ကောင်စီတပ်တွေနဲ့ရဲတွေကလက်နက်အပြည့်အစုံလုံခြုံရေးယူပေးပြီးစစ်တပ်ထောက်ခံပွဲပြုလုပ်ခဲ့တယ်လို့ဒေသခံတွေထံကနေသိရပါတယ်အဲ့ဒီထောက်ခံပွဲမှာပသိမ်မြို့နယ်အတွင်းကကြမ်းခိုင်ပါတီဝင်တွေပြူစောတိအဖွဲ့ဝင်တွေနဲ့စစ်မှုရန်ဟောင်းတွေပါဝင်ခဲ့ကြပြီးအမျိုးသားညွညွေအစိုးရ NUG နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေအပေါ်သွေးခွဲစကားတွေပြောကြားခဲ့တယ်လို့ဒေသခံတဦးကအခုလိုပြောပါတယ်စစ်တပ်ကောင်းကြောင်းတွေကိုမဟုတ်မမှန်တွေပြောပြီးမင်းအောင်လှိုင်ကိုအလေးပြုကြတယ်ပြီးတော့ NUG နဲ့ PDF တွေကိုသွေးခွဲစေတဲ့စကားတွေပြောပြီးတက်ထောက်ခံပွဲလုပ်ခဲ့ကြတာပါပသိမ်မြို့ပေါ်ကစစ်တပ်ထောက်ခံတဲ့လူတွေကိုတော့ကွင်းနဲ့ဝင်မခံပါဘူးသူတို့ခေါ်ထားတဲ့လူတွေနဲ့ပဲထောက်ခံပွဲလုပ်သွားကြတယ်လို့အဲ့ဒီဒေသခံကပြောပါတယ်။တက်ထောက်ခံပွဲပြုလုပ်နေချိန်မှာစစ်ကောင်စီတပ်တွေနဲ့ရဲတွေကကံတုံးစင်ကွင်းအတွင်းလက်နက်အင်အားတွေနဲ့လုံခြုံရေးယူပေးထားတယ်လို့လည်းဒေသခံတွေထံကနေသိရပါတယ်။ဆီယနာသိမ်းပြီးနောက်ပိုင်းဆီယနာရှင်အလို့မရှိကြောင်းပြသခဲ့တဲ့ဆန္ဒပြပွဲတွေကိုမြန်မာတနင်္ဂနွေလုံးအတိုင်းအတာနဲ့ပြုလုပ်ခဲ့ချိန်ကစစ်ကောင်စီတပ်နဲ့ရဲတွေဟာဆန္ဒပြပြည်သူတွေကိုအကြမ်းဖက်ပစ်ခတ်ဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။ဒါပေမဲ့ပသိမ်မြို့မှာမနေ့ကပြုလုပ်ခဲ့တဲ့စစ်တပ်ထောက်ခံပွဲကိုတော့စစ်ကောင်စီတပ်နဲ့ရဲတွေကလုံခြုံရေးယူပြီးပြုလုပ်ခဲ့တာပါ။နောက်ဆုံးအနေနဲ့မြောက်တော်လန်ရဲဘော်တို့ရဲ့နောက်ွယ်ကအကြောင်းအရာတွေအကြောင်းတွေးဆမိမြန်ချက်ကိုတင်ဆက်ပေးကြပါမယ်။
เนาะไอ้ညမှာဖုန်းလိုင်းပြတ်တယ်ကျွန်တော်မသိလိုက်ဘူးဘာဖြစ်လို့ဖြစ်မှန်းမသိဘူးဖုန်းလိုင်းမမီးဘူးဆိုပဲနေတယ်ဘယ်နောက်နေ့နှစ်လပိုင်း၄ရက်နေ့ကနေစပြီးကျွန်တော်ဆန္ဒပြခဲ့တယ်ကျိုင်းစိတ်ကြီးမှာစပြီးတော့ဆန္ဒပြခဲ့တယ်ပေါ့နောက်ပိုင်းမှာတော့ကျွန်တော်တို့လုပ်တွေအများကြီးလုပ်ဖြစ်ခဲ့တယ်ရောင်းမှာစစပိုးရင်းနေနဲ့ရောကိုကိုတိုင်ရောယူကြည့်လုပ်ခဲ့ပြီးပါမတရားပြောစရာဆိုလို့ရင်တော့ကျွန်တော်မြောက်ပြည်မှာဖြစ်ခဲ့တဲ့ဟာတော့တော်တော်မှတ်ရတယ်ဘာလို့လဲတငယ်ချင်း6ယောက်ဟိုရှယ်စကန်ကိုသွားပြီးမိုင်းသွားထောင်းတယ်မိုင်းသွားထောင်းတဲ့အချိန်မှာသူတို့တိပါတော့အနောက်ကလိုက်ပစ်တယ်ခွေးကြီးပေါ်ပြီးပြရတယ်တယောက်ဆိုလို့ရှိရင်အသက်ပါပေးလိုက်ရတယ်ကျွန်တော်အဖွဲ့တွေကသူ့ကိုကဲခြင်းနဲ့ကဲလို့မရဘူးသူကလမ်းမကြီးပေါ်မှာတနက်နဲ့အတိပြီးတော့6လောက်ကိုပြစ်ခံထားရတယ်သူကလဲနေတယ်ကျွန်တော်ကသွားကဲဖို့လုပ်တယ်ဘလို့မှကဲလို့မရဘူးရေမြောင်းထဲမှာပဲအကုန်လုံးဝစ်ပြီးတော့လွှတ်အောင်ပြေးခဲ့ရတယ်အဲအဲ့တငယ်ချင်းကတော့ကျွန်တော်ကဟိုငယ်လေးတွေကပေါင်းတဲ့တငယ်ချင်းတော့မဟုတ်ဘူးလူမျိုးဟိုအာနာသိမီရဲ့နောက်ပိုင်းမှာဟိုတောင်းတဲ့ဆန္ဒပြရင်လည်းတိရဲခင်တယ်အဲအလုံးလုံးကြတဲ့အချိန်မှာတိကြတယ်တိပြီးတော့မှတော့ကငါတော့အမြောက်ပြီးမှလုံမယ်လုံမယ်ဆိုတော့သူနဲ့လိုက်သွားတယ်လိုက်ပြီးတော့မြောက်ပြီးမှအလုံးလုံးကြတယ်အလုံးလုံးရင်လည်းသူ့အဲ့လိုမျိုးတငယ်ချင်းအရင်မဟုတ်ပြီမဲ့ဗျာဟိုတော်လိုင်းရင်ကလာမှာတွေ့တဲ့တငယ်ချင်းဆိုပြီးမဲ့ရန်ခံစားရတယ်ဟိုညီကိုအရင်လိုပဲချစ်ကြတယ်ခင်ကြတယ်အကုန်လုံးကတော့ပထမဆုံးကျွန်တော်တို့သွားတယ်ရေစခန်းမှာမိုင်းသွားထောင်တဲ့အချိန်ကျတော့မနေ့ပိုင်းမှာခွဲမယ်ပေါ့မိုင်းကမနေ့ပိုင်းမှာခွဲမယ်အဲညပိုင်းညဥပိုင်းညဥပိုင်းကမှသွားပြီးသွားလေ့လာတယ်လေ့လာပြီးတော့လမ်းကြောင်းအခြေအနေလည်းရှင်းတယ်ဆိုပြီးကျွန်တော်တို့ည12နာရီကျော်တနားလောက်မှမိုင်းသွားထောင်တယ်ထောင်တဲ့အချိန်မှာအရှေ့ကသူတို့လှည့်ကင်းလှည့်တဲ့အချိန်မှာကျွန်တော်တွေ့ပါတယ်တွေ့ပါတော့ပထမသူတို့မေးတယ်ကျွန်တော်မဖြေဘူးပြန်လာတယ်ဝင့်နေတယ်နောက်တစ်ခါပြန်သွားတယ်အဲ့လိုပဲသူတို့အဆောင်တွေတဖြည်းဖြည်းနဲ့များများများလာတော့ကျွန်တော်နောက်ပိုင်းကျတော့သူတို့လိုက်ပစ်တယ်ကျွန်တော်ရှိမှပါလာတာကအတူတက်လက်ပဲပါတယ်ဘလို့မှအင်အားမမြဘူးအတူတက်အောင်ကြည်ရတပေါက်လည်းပါတယ်အင်အားမမြတော့ပြစ်ခံရတယ်ပြစ်ခံရတော့ပြစ်ပြစ်ပြစ်ဆိုသူကနောက်ဆုံးရောက်ပါမင်းတို့အရင်ပြေးငါအနောက်ကနေငါကာပြီးပြစ်ပေးမယ်ဆိုသူတနက်အတူယူပြီးသူပြစ်ပေးတယ်ဒါပေမဲ့သူထိပါတယ်သူ့တော့ခဲ့ဖို့အကုန်လုံးကြိုးစားတယ်မရခဲ့ဘူးဟိုခံစားရတယ်သူကိုညီကိုအရင်တည်းလိုပဲခံစားရတယ်ဟုတ်လားဘလို့ပြောမယ်သူတော့ကြည့်နေမှာကိုကကဲလို့မရတဲ့အချိန်ကျတော့စိတ်ထဲထဲမကောင်းလေအဆင်မပြေဘူးလေဟိုတယောက်နဲ့တယောက်အလုပ်လုပ်လာတယ်အတူတူလုပ်လာဆိုတော့ဝမ်းနေတယ်ကျုပ်ခဲ့တယ်တကယ်ပဲအဲ့ဒီကိစ္စတော့ကျွန်တော်လည်းပြောချင်တယ်ကျွန်တော်လည်းတော်တော်များများတကယ်ချင်းအပေါင်းအသင်းနဲ့တွေ့ရင်တော့ပြောဖြစ်တယ်ဘာကြောင့်လဲဆိုတော့ယူကြည်လောက်တဲ့ဆိုလို့ရှိရင်စမိုးတင်းကနဲတယ်ကိုပစံနဲ့ကိုလောက်ရတယ်ကိုတကယ်ချင်းနဲ့ကိုကိုစုပြီးတော့ကိုမုတ်ဘူးနဲ့ကိုကိုလောက်ရတယ်ကိစ္စလည်းအများကြီးပဲရှိတယ်တခါတခါကျရင်ယူကြည်လောက်ဖို့စမိုးရသမားကိုအခုညတောင်းတယ်အခုညတောင်းတယ်တို့ကနေရလိမ့်စာပြောပြပါပြီးရင်မပုံနေပြပါအဲလုံးမဲ့နေရပြောပြပါအဲ့ကြကျွန်တော်လုံးဝအဆင်မပြေဘူးဗျအဲ့လိုမျိုးအဆင်မပြေတဲ့ခါကျတော့ကိုချင်းအချင်းချင်းပဲတကယ်ကြီးမင်းကဘယ်လောက်ရှိတယ်ငါကဘယ်လောက်ရှိတယ်အဲတယောက်နဲ့တယောက်စုပြီးအလုပ်တွေလုပ်ကြရတယ်အဲမရှိလို့ရှိရင်လည်းကိုမှရှိရလေးအကုန်လုံးချောင်းချပြီးအလုပ်လုပ်ရတယ်အဲအဲ့လိုပုံစံမျိုးနဲ့သွားရတယ်ဟိုပြည်သူတွေကလည်းကိုညီ၆ပန်းပေးရရှိတယ်ဟိုတချို့ကြလည်းမယုံကြည်ဘူးဟိုကောင်းတဲ့လူရှိတယ်ဆိုးတဲ့လူလည်းရှိတယ်ဗျအဲအဲ့တော့ကြောင့်ဘလို့ဖြစ်လဲဆိုတော့ဟိုပြည်သူတွေပြောချင်တာကဒီယူကြီးသမားတွေကိုဘလို့ပြောဟိုထောက်ပံ့ပေးပါဘောနော်ဥညီပေးပါစာနာပေးပါသူတို့ကအမီမဖော်ချင်တဲ့အတွက်ကြောင့်သူတို့ underground ဆိုပြီးတော့ယူကြီးအနေနဲ့သူတို့နေခဲ့ပေးတာအဲ့အတွက်ကြောင့်သူတို့ကိုကူညီပေးပါစာနာပေးပါတကယ်လို့ကူညီထောက်ပံ့မယ်ဆိုလို့ရှိရင်လည်းမမေးသင့်တဲ့မေးခွန်းတွေသူတို့မမေးပါနဲ့လို့ပြောချင်ပါဒီတော်လိုင်းကာလာမှာအသက်ပင်းဆက်လိုက်ရတဲ့ကျွန်တော်ရဲ့ညီကိုရဲဘော်တွေအတွက်ဆိုလို့ရှိရင်သူတို့တော့အလုံးမဲ့တတိယနဲ့ဖြစ်ပေးပါအမတ်တရသူတို့ကိုရှင့်နေပေးပါတော့နော်ဘယ်လိုပြောမလဲဟိုအာသာနီတယောက်သူရဲကောင်းတယောက်ဖြစ်သတ်မှတ်ပေးကြပါလို့အခုကြဆုံးသွားတဲ့ရဲဘော်တွေအာသာနီသူရဲကောင်းတွေကိုကျွန်တော်အဖြစ်ချင်းဆုံးဆန္ဒဆိုလို့ရှိရင်တော့ဟိုဘယ်လိုပြောမလဲဒီတော်လိုင်းကြီးကိုအမြန်ပြီးစေချင်တယ်ဒီအာနာရှင်စနစ်ကိုအမြန်ဆုံးပပျောက်ချင်တယ်ပြီးလို့ရှိရင်ကျွန်တော်တို့ခံစားနေရတဲ့ဒီအခုရဲဘော်တွေခံစားနေရတဲ့ဝေဒနာတွေဒဏ်ရာတွေလည်းမခံစားစေချင်တော့ပြည်သူလူထုခံစားနေရတဲ့အရာတွေလည်းကျွန်တော်တို့မခံစားစေချင်တော့ဘူးအကုန်လုံးကိုအမြန်ဆုံးပဲငြင်းငြင်းချမ်းချမ်းနဲ့ပြန်ပြီးတော့အရင်လိုဘွားမျိုးပဲကျွန်တော်ပြန်နေချင်တယ်ဗျမဇ္ဈိမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါစောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်